Hello မင်္ဂလာပါအဲ့တော့ကျွန်တော်ဒီနေ့တော့တယောက်တောင်းဆိုထားတယ်ပေါ့နော် ICT ရဲ့ Saver Bullet strategy လေးကိုဘာသာပြင်ပြီးတော့တင်ပေးပါဆိုပြီးပြောထားတာလေးရှိတယ်အဲ့တော့ကျွန်တော်တင်ပေးပါမယ်အခုဒီနေ့ trading system ရှာဖို့တော့စီစဉ်ပါဒါကျွန်တော် ICT ရဲ့ Saver Bullet အကြောင်းပြောပါမယ်ဆိုတော့ဒီအကြောင်းမပြောခင်မှာကျွန်တော်နဲ့ Exness နဲ့ပူးပေါင်းပြီးတော့လုပ်ထားတဲ့ free seminar လေးတစ်ခုကျွန်တော်တို့လုပ်ဖို့ရှိပါတယ်ဘယ်တော့လဲဆိုလို့ရှိရင်အောက်တိုဘာလ31ရက်နေ့2024ပါကျွန်တော်တို့အစီအစဉ်သေးစိတ်ကိုတော့ကျွန်တော်တို့ဒီဖောင်ဖြည့်တဲ့သူတွေကိုကျွန်တော်ပို့ပေးမှာပေါ့နော်ဆိုတော့ကျွန်တော်တို့ဒီ free seminar လေးကိုပါဝင်ဖို့အတွက်ဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ Exness account မဖွင့်ရသေးဘူးဆိုလို့ရှိရင်အောက်က link ကနေဖွင့်ပေးပါပြီးရင်ကျွန်တော်တို့ KYC အောင်တင်လိုက်ပါတင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Google Form လေး link လေးကိုဖြည့်ထားပေးပါအဲ့ form ဖြည့်ထားပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဖြည့်ထားတဲ့သူတွေကကျွန်တော်တို့ဒီ join လို့ရမယ့်လူတွေကိုကျွန်တော်တို့email နဲ့ Telegram ကနေပြီးတော့ contact လုပ်ပေးပါမယ်ဆိုတော့အရင်တော့ Exness account ကိုဖွင့်ထားပြီးသားသူတွေလည်းပါဝင်နေတယ်ဆိုလို့ရှိရင်ကျွန်တော်အောက်ကိုပြောင်းလို့ရပါတယ်ကျွန်တော်အောက်မှာ partner code နဲ့ partner link လေးကျွန်တော်ပေးထားပါမယ်အဲ့ code နဲ့ link ကိုကျွန်တော်တို့ထည့်ပြီးတော့မှ customer service ကိုမေးပြီးတော့မှ partner ပြောင်းနေလို့မေးလိုက်လို့ရှင်သူတို့ကပြောပြပါတယ်အဲ့မှာသူ form ဖြည့်ရမယ် form ထဲမှာခုန partner code နဲ့ partner link လေးထည့်လိုက်လို့ရှင်ပြောင်းလို့ရတယ်ပေါ့နော်ဆိုတော့ account ဖွင့်ရသေးတဲ့လူတွေလည်းကျွန်တော်ဖွင့်ပါဖွင့်ပြီးသားလူတွေကလည်းကျွန်တော်ပြောင်းလို့ရပါတယ်အရင်ကတည်းကကျွန်တော် link က account ဖွင့်တဲ့လူတွေကလည်း form လေးဖြည့်ပြီးတော့မှကျွန်တော်ပါဝင်လို့ရပါတယ်နော်အဲ့တော့အချိန်လေးကျွန်တော်တို့ကတ်နေပြီဖြစ်တဲ့အတွက်ကြောင့်မလို့မြန်မြန်လေးကျွန်တော်စီရင်သွင်းကြအောင်တိုက်တွန်းနေပါတယ်ခင်ဗျာ okay အဲ့တော့ကျွန်တော်တို့ strategy လေးကြည့်အောင်ဆိုတော့ ICT ရဲ့ Saver Bullet strategy ကကျွန်တော်တို့ပြောဆိုပြတာ ICT ကသူကိုယ်တိုင်တော့ Robin Scott မှာ$900ပဲကျန်တယ် 91% loss တာဒါသူ့ရဲ့ strategy ပေါ့နော်အဲ့တော့ strategy ကိုလည်းတယောက်ကတင်ပေးပါဆိုကျွန်တော်တင်ပေးမှာပါကိုယ့်အကို budget လုပ်ပြီးကိုယ့်အကိုစမ်းသပ်ပြီးတော့ပဲစမ်းသပ်ကြည့်ကြပါကျွန်တော်ကတော့ good example bad example နဲ့ကျွန်တော်ဒီ strategy အကြောင်းကိုပြောပြမှာဖြစ်ပါတယ် no financial advice ပါနော်အဲ့တော့ကြည့်အောင်ကျွန်တော်တို့ strategy ကိုကျွန်တော်တို့က NAS 100ပေါ့ next 100ကျွန်တော်တို့ဒီ next test လို့လည်းကျွန်တော်တို့ခေါ်တယ်အဲ့မှာကျွန်တော်တို့ trade တာပို့ပြီးတော့အဆင်ပြေကျွန်တော် Euro US Euro Pound နဲ့ budget လုပ်ကြည့်ရတိတ်အဆင်မပြေဘူးဒီ stocks ဒီ index မှာပဲအဆင်ပြေเนาะဆိုတော့ NAS တွေကမဖြစ်ရမယ်ကျွန်တော်တို့NAS တွေကဖြစ်ရမယ်ဆိုတော့ဒီ index တွေမှာ budget လုပ်ကြည့်ပေါ့လေကျွန်တော်တို့ NAS တွေကပြပါမယ်เนาะပြီးရင်ကျွန်တော်တို့5 minute time frameပုံမှန်အဖြစ် ICT က1 minute လို့ဘာလို့ပြောရဒါပေမဲ့ကျွန်တော်5 minute ကပို့ပြီးတော့ execute လုပ်ရတာပိုကောင်းတယ်လို့ပို့ပြီးတော့လည်းအဆင်ပြေတာတွေ့ရတယ်เนาะ5 minute time frame ကိုကျွန်တော်တို့သုံးမယ်ပြီးရင်ကျွန်တော်တို့ဘာရှိမလဲဆိုရင်အချိန်ပေါ့အချိန်က New York ရဲ့ကျွန်တော်တို့ဒီ 10 AM ကနေ11 AM ကြားမှာအဲ့အချိန်တွေ့မှာကျွန်တော်ထွက်ရเนาะပြီးရင်ဘာကိုထွက်ရမလဲဆိုလို့ရှိရင် first FVG เนาะ fair value gap ကိုကျွန်တော်တို့ထွက် okay အဲ့တော့ if time ကိုကြော်သွားလို့if trade က is not open เนาะအဲ့တော့ trade ဒီမဖွင့်သွားဘူးလုံးဝမဖွင့်သေးဘူးဆိုလို့ရှိရင်ကျွန်တော်ဒီ10နိုင်ရဲ့17နိုင်ကျမှမဖွင့်ဘူးဆိုလို့ရှိရင်ရတယ်ကျွန်တော် wait till 4 pm 4 pm အထိကိုကျွန်တော်စောင့်4 pm ကျွန်တော်တို့ဒီ New York time ပေါ့နော် New York time 4 pm ကကျွန်တော်တို့မနက်3နာရီပေါ့ time နဲ့ဆိုမနက်3နာရီမြန်မာဆိုရင်2နာရီခွဲပေါ့နော်မနက်2နာရီခွဲအဲ့ဒီစောင့်လို့ရတယ်အဲ့ဒီတိုင်ခင်နော်အဲ့ဒီရောက်လို့ဒီ trade ကမပွင့်သေးရင်နော်ပိတ်လိုက်လို့ရနော် if trade က open သွားပြီကျွန်တော် trade ပွင့်သွားပြီဒါပေမဲ့ TP but no DBS ကျွန်တော် stop loss တွေ TP တွေမထိသေးဘူးဆိုလို့ရှိရင်ကျွန်တော်တို့ close မှာ 4 pm ရောက်ရင်ပိတ်ကိုပိတ်ကျွန်တော်နိုင်ရှုံရှုံရှုံနိုင်လဲနိုင်တဲ့လောက်ရှုံနေရှုံတဲ့လောက်နဲ့ပိတ်လိုက်နော်ဒါကသူ့ရဲ့ strategy okay အဲ့တော့ risk and reward က2 to 1ဖြစ်ရမယ်INR ကကျွန်တော်တို့2 to 1ဖြစ်မယ်ကျွန်တော်တို့ရှုံးရင်တစ်စနိုင်နှစ်စ2 to 1ဖြစ်မယ်ပြီးရင် stop loss ကဘာမှထားမလဲ stop loss ကကြတော့FVG ရဲ့ first candle မှာထားမယ်နော်အဲ့တော့ဟုတ်ပြီအဲ့တော့ FVG ပြောနေတယ်သိရလို့လည်းတော်တော်များသိလောက်ပါပြီအရှိမကျွန်တော်ပြောထားတာအများကြီးမသိရလို့ဆိုလို့ရှိရင် fair value gap ကဘာလဲကျွန်တော်ပြ fair value gap ဆိုတာဒါမျိုးပေါ့ကျွန်တော်တို့ဒီပါပထမဒီ candle 3ချောင်းကိုကြည့်ပါကျွန်တော်အခုဆက်လက်လုပ်ထားတဲ့ candle 3ချောင်းကိုကြည့်လိုက်ဟုတ်ပထမ candle ရဲ့ရှိတယ်ဒုတိယ candle တတိယ candle ရှိတယ်ဒုတိယ candle ရဲ့ body နေရာမှာပထမ candle နဲ့တတိယ candle ကဒီလိုမျိုးတွားပြီးမပိတ်နေဒီအလယ်မှာဟနေတဲ့နေရာရှိတယ်ဟုတ်တွေ့လားဟနေတဲ့နေရာရှိတယ်ဒါကိုဖြတ်လိုက်နော်ဒီမှာကြည့်အခုကျွန်တော်ဆက်လက်ထားတဲ့ဟနေတဲ့နေရာအဟကြီးရှိတယ်ဒီနေရာနဲ့ဒီနေရာနဲ့ဟအဲ့ဒါကို fair value gap လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ဒီမှာ candle တစ်ချောင်းနောက်တစ်ချောင်းနှစ်ချောင်းသုံးချောင်း
ကန်တဲ့3ချောင်းမှာပထမကန်တဲ့ရဲ့ဒီနေရာနဲ့ဒါဆို low ပေါ့နော်ပြီးရင်တတိယကန်တဲ့ high နဲ့ကြာမှာမထိနေဘူးဟာအဲ့ဒါကိုကျွန်တော်တို့က fair value gap လို့ခေါ်တယ်ဒီမှာ fair value gap ဒီမှာ fair value gap နော်ဒီမှာကြည့်ထား fair value gap ပြီးရင်အများကြီးပါ fair value gap ဒီမှာ fair value gap 9 မိနစ်ဆို fair value gap တွေ့ရတာပုံများတယ် okay fair value gap တွေအဲ့တော့ဒါတွေက fair value gap တွေအဲ့တော့ဒါတွေကိုကျွန်တော်တို့က spot လုပ်ရမယ်ဒါပေမဲ့ဘယ်အတွင်းမှာဖြစ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့စစ်စင်ရဆိုရင်10နာရီကနေ17နာရီကြာဖြစ်ရမယ်နော်that to 11 AM New York time အဲ့ဒါကိုဘယ်လိုသိလဲအဲ့တော့ကျွန်တော်တို့ဒီမှာ indicator ထဲမှာကျွန်တော်တို့ session ဆိုပြီးရိုက်ချလိုက် session indicator အများကြီးပဲကျွန်တော်ဒီမှာတော့ဒီ session on chat ဆိုတဲ့ဟာလေးကိုသုံးမယ်နော်ဒါလေးကိုထည့်လိုက်မယ် simple ဖြစ်တယ်ဒါဆိုရင် session တွေတော့ပေါ်လာတယ်နော် trading session တွေ trading session တွေထဲမှာကျွန်တော်တို့တိုကျိုရဲ့ London ကိုဖြုတ်လိုက်မယ်ကျွန်တော်တို့မလိုဘူး New York ကိုကျွန်တော်တို့သုံးမယ် New York ကိုကျွန်တော်တို့ဒီမှာ New York ကမနေ့10နာရီကနေကျွန်တော်တို့17နာရီနော်17နာရီကြာအောင်ကျွန်တော်တို့သုံးမယ် okay အဲ့ဒီကြားလေးပဲပေါ့နော်ဒီကြားလေးပဲဒီကြားထဲမှာပေါ်တဲ့ first fair value gap ကိုကျွန်တော်တို့ကဝင်ရမယ်ပြီးရင် risk to reward 1 to 2ပေါ့နော်ဆိုတော့1 to 2ဖြစ်မယ်ကျွန်တော်တို့ stop loss က fair value gap ရဲ့ခုန first scan တဲ့နေရာမှာထားပါ okay အဲ့တော့ကျွန်တော်တို့အခု winning trade losing trade ပြီးရင်ကျွန်တော်တို့ဒီ net trade ပေါ့နော် win လဲ win lose လဲ မ lose တဲ့ trade 3ခုပြနော်အဲ့တော့ session on chart မှာ style တွေကိုသွားပြီးတော့ဒီဘက်က label ဆို price case ဆိုတာဖြုတ်လိုက်လို့ရှိရင်ညာဘက်က annoying ဖြစ်တဲ့ဒါတွေပျောက်သွားလိမ့်မယ်အဲ့တော့အခုဒီ trade ဒါဆိုလို့ရှိရင်ဒါကျွန်တော်တို့သူ့ရဲ့ system နဲ့ကိုက်တဲ့ trade နော်ဆိုတော့ဒါဆိုရင် natural trade ပေါ့ကျွန်တော်နိုင်လဲမနိုင်ရှုံးလဲမရှုံးဘာလို့လဲကျွန်တော်ဒီမှာ fair value ကပေါ်လာတာတွေ့မယ်ဒါ17နာရီကျော်တဲ့အချိန်မှာထိုင်းအချိန်ဆိုရင်ည9နာရီပေါ့နော်ကျွန်တော်မြန်မာအချိန်ဆိုည8နာရီခွဲဖြစ်မယ်နော်အဲ့ဒီအကျော်မှာကျွန်တော်တို့ပေါ်လာ fair value ကမှာကျွန်တော်တို့ဝင်မယ် short loss ကမှာထားရမလဲပထမ first candle မှာထားမယ်ဒုတိယTP ကကျတော့ 2R ဒါဆိုရင်ကျွန်တော်တို့က 2R ဒါပေမဲ့မထိဘူးဘာလို့မထိလဲကျွန်တော်တို့ဒီမှာကြည့်လိုက်ရင်နောက်နေ့ကျမှတက်သွားတာပထမဒီနေ့မှာတော့မတက်ဘူးနော်အဲ့တော့ကျွန်တော်တို့ဒီမှာမနေ့ကျရင်3နာရီကျရင်ကျွန်တော်ပိတ်ရမှာနော်ဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီnatural trade ပေါ့နော် TP လည်းမထိ stop loss လည်းမထိရဲ့ trade okay အဲ့တော့ဒီလိုနေမျိုးတွေကြရင်ကျွန်တော်ဝင်လို့မရတဲ့အခြေအနေဒါကြတော့ကျွန်တော်တို့ဒီမှာကျွန်တော်ဖွင့်ထားလိုက်လိမ့်မယ်ကျွန်တော်ဒီမှာ fair value gap ကိုပေါ်လာတဲ့အချိန်မှာကျွန်တော်တို့တွေ့တဲ့အခါကျကျွန်တော်ဖွင့်ထားမယ်ဒီမှာ short ဖွင့်ထားမယ်ပြီး TP ကို 2R ဒီမှာထားတယ်ဒါပေမဲ့ဒီမှာ3နာရီကျော်တဲ့အထိမပိတ်ဖွင့်မသွားဘူးဖွင့်မသွားတော့ကျွန်တော်ဒီဟာ cancel လုပ်ရမှာနော်ဆိုတော့ဒါဒီထွက်လို့မရတဲ့နေ့ပေါ့ဒါဆိုရင် TP ထိတဲ့ exam ပဲဖြစ်မယ်ကျွန်တော်တို့ဒီမှာကြည့်မယ်နော်ဒီမှာ fair value gap ကမှဒီမှာတွေ့လိမ့်မယ် fair value gap နော်ဒါလေးတွေ့မယ်ဒီစာဖြည့်ကြည့် gap ရှိရတယ်လားဒါနဲ့နေကြမှာအဲ့တော့ကျွန်တော်တို့ကအဲ့ဒီကနေပြီးတော့ကျွန်တော်တို့ short trade ဝင်မယ်ဒီမှာ fair value gap မှာကျွန်တော်တို့ဝင်ထားလိုက်ပြီ stop loss ကဒီမှာနော်အဲ့တော့ကျွန်တော်တို့ဒါဆိုရင်ဒီမှာနေပွင့်သွားပြီကျွန်တော်တို့ 2R ဒီမှာလွယ်တကူကြည့်နော်ဒါ winning ဖြစ်တဲ့နေ့နော် win ဖြစ်တဲ့နေ့ဒါဆိုရင်ကျွန်တော်တို့ဒါ lose ဖြစ်မဲ့နေ့ပေါ့ဘာလို့လဲဆိုတော့ကြည့်လိုက်ဒီမှာကျွန်တော် fair value gap ပေါ်လာတယ်ပေါ်လာပြီးတော့ဒါတော့ကျွန်တော်တို့ပထမအပြင်မှာရောက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့မဝင်ပြလိုက်ဘူးနော်မဝင်ပြလိုက်ဘူးဒီမှာ fair value gap နောက်တစ်ခုထပ်ပေါ်လာတယ်ပေါ်လာတဲ့ fair value gap ကိုကျွန်တော်တို့ကဒီမှာဝင်ပါဝင်တဲ့အခါကျလို့ရှိရင်သူပြောထားတာ direction ပေါ့ direction ကကျွန်တော်တို့ဘယ် direction လဲဆိုလို့ရှိရင်ကျွန်တော်တို့ဒီကြတဲ့ direction ဆိုကြတဲ့ direction နဲ့ပဲထွက်ရမှာဆိုတော့ဒါမှမဟုတ် stop loss ထိပါတယ်နော် stop loss ထိပါတယ်အဲ့တော့ဒါတို့ရဲ့ ICT ရဲ့ဒီမူရင်း saver bullet strategy ပေါ့နော်အဲ့တော့တချို့တွေ refine လုပ်ကြတယ်ဘယ်လို refine လုပ်ကြလဲဆိုလို့ရှိရင်ဥပမာကျွန်တော်တို့ဒီအရှိမှာ liquidity hand ရှိမှာဒါဆို liquidity hand ပေါ့နော် liquidity hand ရှိထားပြီဆိုလို့ရှိရင်ရှိထားတဲ့ liquidity hand ကိုမှဝင်တာတော့ပါတော့ပေါ့နော်ဆိုတော့အဲ့လိုမျိုးတွေ refine လုပ်ကြတယ်အဲ့တော့ဒါကတော့ကျွန်တော်နောက် video တစ်ခုကြာရင်တင်ပေးပါနော်ဆိုတော့အခုလောလောဆယ်ဒါ ICT ရဲ့ saver bullet strategy ဖြစ်ပါတယ် strategy ကိုကျွန်တော်တို့ဒီမှာ screenshot ရိုက်ပြီးတော့မှတ်ထားပါနော်ဆိုတော့ပြီးရင် budget လုပ်ကြည့်ပါ budget မလုပ်ရင်လုံးဝမသုံးပါနဲ့နော်တခါလေးပြောပါမယ် trading system ရှာပုံတော်တွေကဟာဒီအကုန်လုံး budget လုပ်ကြည့်ပါအလုပ်ဖြစ်တယ်မဖြစ်ဘူးကကိုဘယ်လောက် budget လုပ်တယ်လဲနဲ့ဘယ်ကိုကြည့်တာလဲဘယ်လောက်ကြာတယ်လဲဘယ် time frame လဲဒါတွေပုံမှာအများကြီးမူတည်เนาะအဲ့တော့ budget လုပ်ကြည့်ပြီးပါဆိုတော့ဒါကတော့ကျွန်တော်တို့ဒီ
တောင်းဆိုထားတဲ့အတွက်ကြောင့်ကျွန်တော်တင်ပေးတာပေါ့လေပြီးရင် Exness account လေးဖွင့်ပြီးတော့မှကျွန်တော်တို့ပွဲလေးတက်ဖို့အတွက်ကိုလည်းကျွန်တော်တိုက်တွန်းချင်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်ငါရှိနေဖြစ်ပါစေ